သစ်ပြုံမေးစီစဉ်ရဲ့ဓာတ်ရိုက်ထုတ်လွှင့်တင်ဆက်မှုကနေပြန်လည်ကြိုဆိုပါရရှင်ကြိုဆိုပါရရှင်ဟဲ့ပရိသတ်တွေဖုန်းခေါ်လို့ရပါပြီဘုကောလို့ရှိရင်တော့ပြောအောင်မလဲဘုကောနံပါတ်လို့ဆိုမေ့သွားမှာဆိုအော်ဖုန်းနံပါတ်ပြောစရာတော့မလို့လွတ်ရတယ်တီဗီတိုင်းထုတ်ထားပြပါနော်အော်ဖုန်းနံပါတ်ကိုလွတ်ရအောင်ဒီနေ့ကဖုန်းအလားဆုံးပဲဟယ်လိုမင်္ဂလာပါကျေးဇူးပြုမေးစီစဉ်ရပါရှင်ဟယ်လိုဟယ်လိုကြားလားညီမလေးအော်ဟုတ်ကြားတယ်မောင်ခနေခေါင်းပဲကူอ๋อညီမလေးမပြောပြမယ်ဒီနေ့ကိစ္စပြုံမင်းစီစဉ်ကပတ်စံအိတ်ကနေပြောတယ်ကိုယ့်ရဲ့ကံကြမ္မာအကြောင်းဆိုတော့လေညီမလေးရဲ့နာမည်လေးရဲ့ပြီးတော့ဘယ်နေ့သမီးရဲ့ပြီးတဲ့အခါမှာပတ်စံအိတ်ဘာရောင်ခိုင်လေးပဲပြောပြပေးအဲ့ဒါဆိုဆရာဟောပေးလိမ့်မယ်အော်ဟုတ်ကဲ့ဟုတ်ကဲ့ခနေညီမလေးနာမည်ကစုမြတ်တီတီတော်စုမြတ်တီတီတော်โอเคဟိုကအိတ်ကသမီးဟောအိတ်ကသမီးပတ်စံအိတ်ကဘာဘာရောင်ခိုင်နေလဲအဲ့ရောင်မှာခွာခနေကတ်တုံးရုပ်ကလေးနဲ့အော်အဲ့ရောင်မှာမှာကတ်တုံးလေးနေနော်โอเคไอ้กระดงนี่มาอันนี้ลิอ๋อกระดงอันนี้อย่างยกลิอ๋อโอเคอ๋อဟုတ်ပြီဒါဆိုလို့ရှိရင်ညီမလေး TV ဆက်ဆောင်ကြည့်နေပြီပါမမဆရာမကိုဩဆရာကိုမေးပြီးတော့ဆရာကိုမေးပြီးတော့ပြန်ပြောပေးပါမယ်เนาะอ๋อဟုတ်ကဲ့โอเคโอเคဒါပဲเนาะတတဟုတ်ကဲ့ကျေးဇူးတင်ပါတယ်မဟုတ်ကဲ့ပါဆရာမင်္ဂလာပါစုမြတ်တီတီကြော်ပါဆရာဟုတ်သူကင်နာကပတ်စံရောင်ကဟုတ်အနက်ရောင်အနက်ရောင်အနီရောင်ကတုံးရုပ်သူလည်းခုနကပြောထားတာရှိပါလိမ့်မယ်အင်္ဂါသားသမီးတွေအားလုံးဟာအနီရောင်ကရင်ပို့ပြီးတော့ကောင်းတယ်ဟုတ်ကဲ့ဒါပေမဲ့ကတ်တုံးပုံလေးမှသူကနီးပါတယ်ဆိုဆိုဟုတ်တယ်အဲသူရဲ့ဖြစ်ချင်တဲ့ဇာတ်လမ်းလေးအားလုံးဖြစ်ပါတယ်အောင်မြင်ပါလိမ့်မယ်ဖះမှာတောက်တော်ကြီးလေးခွက်လှူပေးလိုက်ပါအဆင်ပြေပါပြီဟုတ်ကဲ့ပါဟုတ်ကဲ့ပါရှင်ကောင်းပါတယ်เนาะဒါအနီလေးနည်းနည်းပါနေတော့သူကအင်္ဂါသမီးလည်းဖြစ်နေတော့ဗောနော်ဒါကောင်းပါတယ်ဒါဆရာလည်းရေရာလည်းပြီးသွားပြီဆိုတော့ဗောနော်အဲဒီတော့ဖုန်းနံပါတ်လေးကိုပြန်လည်ပြီးတော့ပြောပြပေးခြင်းပါသေးရယ်เนาะဖုန်းနံပါတ်ကတော့39450055466ပဲဖြစ်ပါတယ်ရှင်ဖုန်းခေါ်ဆိုတဲ့အခါမှာတီဗီတန်လေးတွေးပေးပါတီဗီနားရယ်နည်းနည်းလေးခွာပေးပါเนาะခုကပြောတဲ့အတိုင်းပါပဲရှင်ဟုတ်တယ်ခင်ဗျတို့များဒီရက်ဆိုဖုန်းခေါ်တာနည်းနည်းတော့ညားရယ်ဗောနော်မင်္ဂလာပါခေတ္တပြုံမေးစီစဉ်ရပါရှင်ဟယ်လိုဟယ်လိုဟုတ်ကဲ့ကြားလားမကြားပါတယ်ဟဲ့ဟုတ်ကဲ့ပါမဒီနေ့ပတ်စံအိတ်ကပြောတဲ့တင်းရဲ့ကံကြမ္မာဆိုတော့အမားပတ်စံအိတ်အယောင်လေးရဲ့ပြီးတော့အဲပြီးတော့ဘာနဲ့သတိရဲ့ပေါ့နော်အဲ့ဒါလေးပြောပြပေးပါရှင်ဟယ်လိုအမားရေတီဗီတန်လေးတိုးပေးပါလားဟုတ်ကဲ့ဟုတ်အဲဟုတ်အမနာမည်လေးပြောပါရှင်ကျမနာမည်သနန်းဦးပါဩဟုတ်ကဲ့ပါအမဟိုကဘာနှစ်သမီးလဲတောက်ကြသမီးပါဩတောက်ကြသမီးဟုတ်ကဲ့ဟိုကအခုလက်ရှိကင်ထားတဲ့ပတ်စံအယောင်ကဘာယောင်လဲအနက်ယောင်ဩအနက်ယောင်ဟုတ်တယ်နော်အနက်ယောင်ကင်တာများတယ်ဟုတ်အမဘယ်ရဆက်ညာလဲရှင်အင်းစရဩအင်းစရဆက်ညာလားဟုတ်ကဲ့ပါဟိုဆိုဆရာကိုမေးပြီးတော့အခုပဲဒါဆရာရဲ့ဖြေချမှုလေးကိုဒီပြန်ရင်တစင်းစောင့်ကြည့်ပေးပါအောင်နော်ဟုတ်ကဲ့ဟုတ်တတာဟုတ်ကဲ့တောက်ကြသမီးမတန်တန်ဦးတဲ့သူကင်ထားတာအနဲ့ရောင်ဟုတ်အနဲ့ရောင်အဲ့တော့သူ့ရဲ့ဂိန်းကနန်းရတော့အယောင်းလည်းအရန်ကောင်းနေပါတယ်ဟုတ်ကဲ့ပါဒါပေမဲ့ဒီလအပိုင်းချာနှစ်ပိုင်းချာလေးမှာနည်းနည်းလေးညံ့တာလေးရှိနေပါတယ်ဟုတ်သူဝတ်တဲ့အဝတ်အစားအဟောင်းကိုစနေနေ့ညမှာဝတ်ပြီးတော့တည့်ရက်ကျလို့ရှိရင်ရေစီးတဲ့ချောင်းတွေမြောင်းတွေညှော့လိုက်ပါသူ့ရဲ့ကိစ္စတွေအားလုံးအဆင်ပြေပါလိမ့်မယ်အော်တခါတည်းရတာပြလိုက်လက်ရှိကင်နေတဲ့ပစံကတော့ကင်လို့ရတာပေါ့နော်ဟုတ်ပစံကတော့ကောင်းတယ်ဆရာပြရဲ့ရေတန်းတွေတိုင်းမှာပေါ့နော်အင်ဂျင်လေးကိုရှိစီထားမှာတော့မြှောက်လိုက်မယ်ဆိုလို့ရှိရင်ပို့ပြီးတော့မှကောင်းအောင်ပါပါဟုတ်ကဲ့ပါအဲ့တော့ဆိုတော့ခေတ္တပြုံမီစီစဉ်ကဖုန်းလေးရေအချိန်မှာဖြေးချပေးနေတဲ့အချိန်ဖြစ်ပါတယ်ရှင်မင်္ဂလာပါခေတ္တပြုံမီစီစဉ်ရပါရှင်ဟုတ်ကဲ့ဟုတ်မနမေဝမီဦးမောမီဦးမောဟုတ်ဟုတ်ကဲ့ပါအမဘာနေ့သမီးလဲသနင်းကနေသမီးဩသနင်းကနေဟုတ်အခုလက်ရှိကင်နေပတ်စံအိမ်ရောင်ကဘာရောင်လဲမပစံအိတ်ကလေးကိုပစံအိတ်ကလေးကိုအိတ်လေးပြောက်ဘူးတော့လေပစံအိတ်မကန်ဘူးဘလို့ရောင်းကန်ရမလဲလို့ကန်ရမလဲ။ဩဟုတ်ပြီဒါဆိုဆရာမို့အကြံညာတောင်းပေးပါမယ်ရှင်။အမဘယ်ရဆက်ညာလဲ။လဲကူပါပါ။ဩလဲကူအောင်ဆက်ညာဟုတ်ကဲ့ပါ။ဒီ VC စင်းလေးစောင့်ကြည့်ပြီးပါခေတ္တပြုံများရဲ့တစ်စင်ဆရာတိုင်းရဲ့ဖြေးချပေးမှဖြစ်ပါရဲ့ရှင်။တက်တာနော်။ဟုတ်ကဲ့ဟုတ်ကဲ့ဟုတ်လေကူကအမဆက်တာဆရာဘာရောင်ကင်လဲဆိုတော့ပတ်စံအိတ်ကအလုံးလိုက်ပျောက်သွားလို့တဲ့ဘာမှအဲ့လိုမျိုးပေါ့နော်ပါသွားရဖြစ်တဲ့အတွက်ပျောက်သွားရဖြစ်တဲ့အတွက်အစ်စ်ဝယ်ဖို့ဘာရောင်ဝယ်ကောင်းလဲဆိုတာဆရာအကြံဉာဏ်တောင်းတာပါတဲ့ခုနကဘာနေသူကြီးဟုတ်ဟွာတနင်းကွေသမီးနာမည်ကမမေဦးဟာတနင်းကွေသမီးကတော့အပြာရောင်ပါတဲ့အရောင်လေးတော့ဆောင်းပါအခုပတ်စံပျောက်သွားတယ်ဆိုတော့ပြီးခဲ့တဲ့ပတ်ကလည်းကျွန်တော်ပြောထားပါတယ်ဟုတ်ကြက်သွန်ကိုတဝက်ဝက်ပြီးတော့ဟုတ်တချမ်းကပို့ဟုတ်အပင်ပေါက်တဲ့ချမ်းကိုပို့ပျောက်တဲ့နေရာမှာ
ပြောက်ခဲ့တဲ့နေရာမှာကပိုက်နိုင်သွားတော့လည်းသွားอยู่ဆိုဆုံးပြီပေါ့ဟုတ်အဲ့တော့တချမ်းကကျတော့အဲ့ဒီအမြင့်ထွက်တဲ့ချမ်းလေးမှာဖျောင်းနိုင်လေးတန်းတင်ထုံးဟုတ်ပျောက်သွားတဲ့ဟာတွေပြန်ရတတ်တယ်ဒါပေမဲ့အခုကျွန်တော်တွေ့ကြည့်တာတော့ပျောက်သွားလဲပြဿနာမရှိဘူးနောက်ထပ်အဲ့လိုပတ်စံတွေပြန်ဝင်မှုရှိပါတယ်လို့ဟုတ်ကဲ့ပါဝမ်းသာကြရင်တော့ဆုံးရကောင်းပါเนาะဟုတ်ကဲ့ပါအဲ့တော့ဆရာလဲဒါအယောင်လေးနဲ့တကွာပြန်လဲပြီးတော့ပြောပြပေးပါပြီအဲ့တော့နောက်ထပ်ပတ်စံတွေအများကြီးဝင်ပါစီရှင်ဟယ်လိုမင်္ဂလာပါခေတ္တပြုမိစီရပါရှင်ဟုတ်ကဲ့ပါဟုတ်အမအမဟိုလေဟုတ်ကျမတနင်္လာသမီးကဩတနင်္လာသမီးဟုတ်ကဲ့ပါသမီးအောင်ပြောရအောင်94လူဩဟုတ်ရပါတယ်မဟုတ်ခုနှစ်တက်ခွင့်ပြောချင်မလို့ပါဘူးအမရဲ့နာမည်လေးနဲ့လက်ရှိကိုင်နေတဲ့ပတ်ဆိုင်အကြောင်းသိရပါပြီရှင်နာမည်ကတော့ခင်မအေးပါဩဟုတ်မခင်မအေးဟုတ်ဘယ်ရက်ဆက်တာလဲမဒလာပါဒလာဆက်တာနော်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်အခုလက်ရှိပါပတ်ဆိုင်အကြောင်းကိုင်နေလေအမဲလေးပါပဲအမဲလေးပါနော်ဟုတ်အဲ့ဆိုရင်ခင်ဆရာကိုလက်ရှိကံကျမနဲ့ပတ်သက်ပြီးတော့မေးပြရပါပေါ့နော်ဟုတ်ကဲ့ပါဟုတ်ဒီဝီဆောင်ကြည့်ပေးပါဦးရှင်ကျေးဇူးတင်ပါတယ်မာတတာကျေးဇူးတင်ပါတယ်ဟုတ်တနင်္လာသမီးမခင်မအေးဟုတ်သူကိုင်နေရောလေအမဲနဲ့ရောနဲ့ရောကောင်းတာဗောကျွန်တော်ခုနပြောထားတာတနင်္လာသမီးတွေကနဲ့ရောကောင်းရင်ကိုင်ကောင်းတယ်ဒါပေမဲ့ကျွန်တော်တို့အခုချိန်နဲ့ကိန်းကနန်းနဲ့တွက်ပြီးတော့ကြီးလိုက်တဲ့အခါမှာနည်းနည်းလေးစီးပွားအရင်ကြတာလည်းမဟုတ်ဘူးအေးတာလည်းမဟုတ်ဘူးကောင်းတာလည်းမဟုတ်ဘူးနည်းနည်းအတင့်တင့်ဖြစ်နေတယ်ဖះမှာဇော်စိမ့်၃ညွန့်နဲ့ဂန်းကွန်၂ညွန့်ဖះလှူပြီးတော့ဆူတောင်းလိုက်သူအခုဒီနှစ်ထဲမှာစီးပွားရေးပဲဖြစ်ငွေကြေးပဲဖြစ်ကျန်းမာရေးအားလုံးအဆင်ပြေပါလိမ့်မယ်ဗျာအာရေရလေးပါပြီးသွားနော်မလက်ရှိကိန်းတနင်္လာသမီးလည်းဖြစ်နေဆိုတော့ဒီပစံရဲ့အနှက်ရောင်လေးကတော့ကောင်းနေတဲ့ဟုတ်ထပ်ပြီးတော့ပူကောင်းသွားအောင်လို့เนาะကဲကျွန်မအတွက်ဒါရေရလေးကိုပြီးသွားတာပါကဲဖုန်းခေါ်တဲ့ခါမှာခုန TV တန်လေးပေါ့เนาะနည်းနည်းလေးစူနေပါတယ် TV တန်လေးတိုးပေးပါเนาะ TV နားရနည်းနည်းခတ်ဝေးဝေးလေးရနေပြောပြပါเนาะ Hello အမမင်္ဂလာပါရှင်အမလည်းဘူးလည်းမသိ Hello မင်္ဂလာပါရှင် Hello မင်္ဂလာပါအော်ဟုတ်ပါခေတ္တပြုမင်းစီစဉ်ရပါအမအမမင်းတိုင်းအကြောင်းမွေးခြင်းလို့ပါအမอ๋อโอเคหว่าลิดีนี่ก็จ้าเหรอลิปัสสันเอกก็ပြောเลยติ๋นเหยกันจะมาสรุปก๊องซินลีเนี่ยสมมุติซุยนี่เนี่ยว่ามาอะรอดีปัสสันเนี่ยปัดตัดไปแล้วดีงวยจีจ้องนี่ดิมีมั้ยสรุปเนาะปุ๊บๆอเซนดีไปရှင်ဟုတ်จ้าจ้ามายีแลเสียมีคุณอยู่ว่ะเอ๊ะอเซนดีไปเด้อะรอโหขณะนี้ป่ะเนาะมาโหจ้ามายีเนี่ยปัดตัดไปแล้วสมมุติบลูမျိုးฉะละดิตะเนี่ยนี่ไปเลยอ๋อโอเคว่ามาอม้าเนี่ยโหนามเลี้ยงเปียวปะไปบาล่ะหินามปัสสันน่ะบามัสสันน่ะบ่เนาะอิงาตะมีอิงาตะมีอ๋ออิงาตะมีอะสักเท่าไหร่ล่ะมาကနစနေချောင်းနော်26เนาะကျမ်းမာရေးပြီးကျင်တာเนาะမဟုတ်ကဲ့မဟုတ်အမဘယ်ရက်ဆက်နေရလဲအမလည်းညံ့ရမှာအိုးမလည်းမြန်အောင်ဆက်နေရဟုတ်ကဲ့ပါကျေးဇူးများကြီးတင်ပါဟုတ်အဝေးရဆက်ရဖြစ်တဲ့အတွက်ဒီနေ့တော့ပြလိနေနည်းနည်းလေးတော့ဟိုမတူးဆိုမယ်ဆရာကနေဟောပြပါမယ်ရှင် TV စီစဉ်စောင့်ကြည့်ပေးပါအောင်เนาะဟုတ်ကဲ့ဟုတ်ကဲ့ဟုတ်တတာကျေးဇူးတင်တယ်เนาะမဟုတ်ကဲ့ပါရှင်ရပါတယ်တတာเนาะမော်လမြိုင်ကတော့ပြေးပြီးနေတာသူရင်းဒီပဲမြင်မော်လမြိုင်မဆန်တော့ကျွန်တော်ရဲ့မော်လမြိုင်သားပဲအော်မော်လမြိုင်အမျိုးတွေတဲ့တွေသွားတိုးနေတာဟုတ်ကဲ့ဟိုကျမ်းမာရင်းနဲ့ပတ်သက်တာဆိုတော့ဟုတ်တယ်သူပြောတဲ့အတိုင်းပဲနည်းနည်းစီယုံစီကံတော့ပြတတ်ပါတယ်ဖယားမှာထိတလက်မိုးပေးလိုက်ပါဒါဆိုလို့ရှိရင်တေချာပေါက်ကျမ်းမာရင်းအဆင်ပြေပါလိမ့်မယ်ဒါထိရကြတော့ဒီအယောင်နဲ့ထိရှိပြီးမလို့ပါဘူးထိရထီကြီးဖြစ်ရင်ပြီးရောအော်ထီကြီးဟုတ်ထီပြူဖြစ်ဖြစ်ရွှေကြီးဖြစ်ဖြစ်ထီကြီးဖြစ်ရင်ပြီးရောဒါဖះမှာလှူပြီးတော့အုံမိုးပေးရမယ်ပေါ့နော်ဟုတ်ကဲ့ပါအဲ့တော့ခုနကအချိန်လေးများရှိသေးလားမသိဘူးအချိန်လေးရှိတာပေါ့ရှိသေးအချိန်လေးများရှိသေးတယ်ဟယ်လိုမင်္ဂလာပါခေတ္တပြူမေးစီစဉ်ရပါရှင်ဟုတ်ကဲ့ဟုတ်ကဲ့တောက်ကြသမီးပါဟောတောက်ကြသမီးပါအခုလက်ရှိပတ်စံရေးဘာရောင်ကြိုင်လဲမอ๋อซ่าเลยปังคันอย่างนี้เนี่ยอันนี้อย่างนี้ใช่อ๋อ2คู่ป่ะล่ะมะ2คู่ไก่เนี่ยใช่ป่ะตะล้งไก่เนี่ยอเซ็งดีมะเลยรู้ติขึ้นรู้ป่ะอ๋อโอเคป่ะอม่าเนี่ยนามเลไม่ชื่อป่ะใช่นันติ๋นติ๋นเนี่ยป่ะชักที่ตองใบอ่ะซัดป่ะเรโอ้อวยยะเนี่ยเสียอ่ะเนาะโหปูမျိုးก็ป่ะใช่อ๋อมันนันติ๋นติ๋นเนี่ยช้ําบีตองใบโหปูမျိုးอ่ะซัดตาป่ะโอเคเจ๊ซุนยายติมาเลยมาคิดติปิวมีซีซั่นนี้โหเสร็จပြီးတော့สร้างทีไปป่ะเสียอ่ะนี่เปลี่ยนไปแล้วဖြည့်ช้าไปပါเลยมั้ยရှင်โอเคပါရှင်ကျေးဇူးပါရှင်ကျေးဇူးတင်ပါတယ်ဝေးရပဲเนาะဝေးရဟိုဘုံကတော့စက်တာမနန်းတင်းတင်းမြတ်ဟုတ်ကဲ့ဟိုဘုံကတောက်ကြသမီးဟုတ်အဲသူไก่နဲ့အယောင်ကဟုတ်တော့လေဟိုပတ်စံအိတ်ကနှလုံးไก่နဲ့တန်းခဲအယောင်တစ်လုံးအနီးတစ်လုံးပေါ့เนาะဘယ်ဟာပို့အစင်ကျွန်တော်တို့ဒီမှာနမိတ်ရကြတော့ဘာပြောထားလဲဆိုရင်အခုဒီနှစ်ပိုင်းကြာပတ်စံနည်းနည်းလေးအားနေတယ်ဝင်လာနေနေတယ်ဟုတ်ဒီဘဝနည်းနည်းအားယော့တယ်လို့ခေါ်တာပေါ့အဲ့တော့ဘာရရလောက်ရလဲဆိုရင်သူ့အတွက်ကခ
ခွေးကိုထညာခဲကျွေးတဲ့ရေရာလေးလောက်ပါ။အော်။ဒါဆိုရင်သူ့ရဲ့လက်လက်ပါလေးပွင့်သွားပါလိမ့်မယ်။အော်ဟုတ်ကဲ့ပါ။အဲ့တော့ပတ်စံရောင်ရွေးချက်မှုနဲ့ပတ်သက်ပြီးဆရာဘယ်ရောင်ပို့ပြီးတော့အားပေးချင်ပါသလဲ။ကျွန်တော်ကတော့အစိမ်းရောင်လို့ပြောအောင်ပါပေါ့။အော်တောက်ကြတယ်ခက်ကြတယ်နော်။ပန်းစီတော်ညီတို့ကအစိမ်းရောင်လေးကိုင်းတာပို့ကောင်းပါမယ်နော်။မအေးအရောင်လေးနည်းနည်းချိန်လိုက်ပါနော်။ဒီပန်းစီနဲ့အမီကိုစုံလို့ပို့လိုက်ပါ။ဟုတ်တယ်။ပို့ရလည်းမရအောင်နော်။အရင်တော့ဆိုရင်မသိဘူးလေ။ဒီကိုကြိုက်တဲ့အရောင်ပဲရအောင်ရွေးယူမယ်ဆိုပြီးတော့အခုဆိုဒီမှလည်းဒါပန်းခဲရောင်လေးသူလည်းကြိုက်လို့ဖြစ်ပါပါတော့အနီလေး။ဒါပေမဲ့အမပို့ပြီးတော့လက်တွေကောင်းတယ်ဆိုရင်တော့ဒါအစိမ်းရောင်လေးပဲရွေးလိုက်ပါနော်။ဟုတ်ကဲ့ပါ။ဒီတော့အခုဖုန်းခေါ်တဲ့အစီအစဉ်လေးကလည်းအချိန်ပြည့်သွားပြီ။ရောက်ရိုးစီစဉ်ရနေပြီ။တရှိနေသေးရဲ့ပိုင်းကကြတော့ message box ကနေပြီးတော့ပို့ဖို့ထားတဲ့စာတွေပြချပေးမယ်လေ။ဒီတော့ပရိသတ်တွေနဲ့မြင်မြင်နေတယ်ဆိုလို့ရှိရင်တော့ www.facebook.com/womenwoman မှာဝင်ရောက်ပြီးမြင်လို့ရတယ်ဆိုတဲ့အကြောင်းသတင်းကပါကြင်ပါတယ်ရှင့်။ဟုတ်ကဲ့ပါ။အဲ့တော့ဒီကိစ္စပြောမယ်ဆိုပြီး Facebook page ကနေရိုက်နေပြီးတော့လည်းရှာဖွေလို့ရပါတယ်။အဲ့တော့ another break မှာပရိသတ်တွေမြင်မြင်ထားတဲ့မျိုးကုန်းတွေနဲ့တူတူပြန်လဲဆုံတွေ့ကြပါမယ်ရှင်။